ได้ย่าเลยย่าได้ย่าเลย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 ย่
အရင်မိုက်နေပြီအရင်မိုက်တော့ဆိုပဲတီရှတ်တီရှတ်ကမတ်တယ်မတ်တယ်ဆိုတော့စမုတ်ဒီဆောင်းမိုက်နေအောက်ကဘောင်းမီယာမန်ချက်စတာဘောင်းမီယာကိုယ်ပြရတော့ဖက်ရှင်ကြဆုံးပဲတကယ်မမီမဲတိုက်ပါမယ်နော်ဝီတိုက်ပါမယ်နော်ဝီတိုက်ပါမယ်နော်โอเคအေးသွားမယ်ဟမ်နေနေမိကပါပါဒီထဲမှာပို့ကျွန်တော်အခုညနေစာသွားစားမှာဖြစ်ပါတယ်ညနေစာကတော့ချင်းချူမြန်ရင်သွားမှာဖြစ်ပါတယ်ချင်းချူမြန်မှာထမင်းစားပါပါကိုကလောမှာမြူရီဆိုင်နေအချိန်မှာရှန်နီဓာတ်ပုံရိုက်မှာဖြစ်ပါတယ်ချက်ရပြီလမ်းချက်ပဲဟိုဘောလုံးမှာဟိုဘောမှာငါတွေ့တယ်လက်ခံဘာလို့လက်ခံလဲဟုတ်မှာမဟုတ်ပဲတမကန်ကြီးဟုတ်တယ်ဒါလည်းလိုက်ပြဖို့ပြင်မယ်ဟိုဘိုးရဆရာကျွန်တော်ပြည့်ပြည့်ရှန်နီဘယ်ပဲရှန်မမို့လို့မမို့လို့ဖွဲ့ပါကျွန်တော်လက်ပြမကားတော့ဟာခေါင်းလည်းမထိုးရဟမ်ဟာပြီငါဘာဘာယူလိုက်ယူလိုက်လိုက်ရှာကြပါအေးတကွက်လောက်ပြတကွက်ပဲတကွက်ပဲနကွက်နကွက်လာအဲမီပဲဟောလို့တကွက်တကွက်လက်မထုတ်နဲ့လက်မထုတ်နဲ့ဒါဘယ်လိုရလားဟုတ်ဟုတ်ဟိုသိနေရပါဘူးအော်ဒါမှားပါဆက်ပါခုမှရောင်းဆုံးကိုကြီးပါยาวซะจ้าวสมัยแกไปมาเนาะ very good nice ပါမစားရတာမရှိပါဘူးကွက်တာစားတယ်ကျွန်တော်တို့ကစားတယ်သူကလည်းစားတယ်အော်အဲ့ဆိုကွက်လွတ်ပါလေဟုတ်ကွာအဲ့တော့ဖယ်စားလို့ရတယ်ဆိုရင်တော့အဆုံးထည့်ပေးတယ်မဟုတ်မမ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 တိုက်ခါနဲ့အီဗီစီနဲ့အရောင်ကြီးတူတူလားကွာကြည့်ဦးငါလည်းဒီလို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 ဖောက်ခဲ့တယ်ဒီလိုဖောက်ခဲ့တယ်ကွာဒီလိုအဲဒါအဓိကမတောက်ဘူးရာတွေတောက်ပြီးတော့လို့ပြောတာမတောက်ဘူးရာတွေတောက်ပြီးတော့လို့ပြောတာစိတ်လုံချာပြီးတော့မှားအရှိအရှိပြတ်ကြည့်ရှင်နေမင်းကွာမဟုတ်လေးဘယ်ကိုမတိကြည့်တဲ့တော့အရောင်ခွာတယ်ကွာငါလည်းတည့်ယူရမှာအာနာလည်းညံစင်လိုက်တော့ခါရဲအမေကိုရင်းနေတယ်ဟုတ်ချက်ခိုင်ပါဆိုမို့ရှယ်ရန်ရမ်းပြီးနှစ်ပလင်းယူလာတယ်ခံမျိုးချက်တက်တယ်เนาะချိန်မှချိုးဝေးလာမှာအဲဟုတ်ကဲ့လေဟာတက်ကန်ကျွန်တော်အိပ်လာပြီဟောတော့ BBC ဟေးဟေးဟေးတီဖြစ်ပြီးချိထက်ရမှာမဟုတ်အဲ့ဒီ press ဆိုတာကိုဗစ်ကာလနဲ့အိမ်မှာနေနေရကာလမှာမုန်းဆော့လိုက်ရချိန်ကိုချိန်ကိုစရာအကြောင်းရှိတယ်တော့တပောင်းကတိုင်းနေတယ်ဟုတ်ကဲ့ဆလောက်ဒီဒီဘောလုံးဆော့တာတိုင်းတယ်ဆောက်နေမှာလားတော်လည်းဆော့ကတ်တက်ကုန်ရမှာဆိုတော့ဆက်ဆော့ပြီးတော့ဆက်ဆော့နိုင်ဆိုတော့ company ဘာလဲရှုံးမှာအဲ့ဒါတော့ကောင်းပါပြီတက်ကုန်မှာတော့ဘယ်လိုလုပ်ရလဲဆောက်ရတယ်ชิงโก้ได้มั้ยครับเอ้าป่ะถูกเลยอ่ะป่ะใช่ป่ะเออถูกแล้ว
တော့ထုတ်ထုတ်ပဲပြီးလိုက်အမီးလာဘုကောလက်မဆက်ပါလိမ့်ကြပါလဲဆိုပြီးရောင်ရင်းတင်တာနှစ်သိရဟုတ်ကဲ့ဒါတော့ကြောင်ကြီးကို Thank you ကျေးဇူးပါ